ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ကရခိုင်ပြည်နယ်စစ်တွေအခြေစိုက်အမှတ်980စစ်မြေပြင်အင်ဂျင်နီယာတိုင်ရင်ကကိုယ်ပိုင်အမှတ်တာဝန်ဘူး9066644တတ်တတ်သက်ဆိုဦးပါခင်ဗျာဟောမိခင်တိုင်ရင်ကတော့စစ်တွေမှာပဲတခြားတက်တွေတော့တာဝန်ထမ်းဆောင်မှုခြင်းမရှိသေးပါဘူးစစ်တက်ကတော့တစ်နှစ်နဲ့နှစ်လရှိပါပြီခင်ဗျာတက်ထဲရောက်လာတာကတော့ဘယ်လိုပြောရမလဲအညာခံရတာပေါ့သူစူဆောင်းရေးကဘယ်လိုပြောမလဲဖေဖော်မှာ post တွေတင်ထားအလောက်ခေါ်စားလို့ပါလို့သိရမလားအဲလိုအဲအစိုးရ engineer မှဝန်ထမ်းခေါ်ယူခြင်းလို့ပါတော့အဲအဲ့ဒီမှာကျွန်တော်လည်းရန်နေရမောင်းအပြင်မှာရန်နေရမောင်းတာကိုရန်နေရမောင်းနဲ့လက်မှတ်ပေါ့ certificate လိုချင်တော့သူကလည်းအမှ6လတည်းရ certificate ထုတ်ပေးတယ်ပေါ့အဲလိုကနေပြီးတော့တွက်တက်လိုက်တာပေါ့တကယ်ရောက်သွားတာရန်နေရမောင်းတင်တဲ့မဟုတ်ဘဲနဲ့အစ်စ်ချီကန်တင်တဲ့ဖြစ်နေပေါ့အမှတက်ပြီးတော့အဲစစ်ထဲရောက်သွားတာပေါ့ဘူမတီကိုမတီနဲ့ကိုစစ်ထဲဝင်ရင်လို့ဝင်တာတော့မဟုတ်ဘူးစစ်တက်လည်းမကြိုက်ပါဘူးစားတွေကအကနေပြီးတော့တပိတ်ချင်းမှတက်ရတာပေါ့တပိတ်ချင်းမှတက်ပြီးတော့တင်းနှင်းစင်းတော့အဲစစ်တွေကိုပို့လိုက်တာပေါ့စစ်တွေမှာပဲစစ်တွေအမှန်980စစ်မြေပြင်အင်ဂျင်နီယာတက်ရင်းမှာပဲတာဝန်ထမ်းဆောင်တာပေါ့ဘဲမှာတော့မထွက်ဘူးသေးဘူးအခုနှစ်ထဲမှာသာပြူးနေကိုတင်းနှင်းလာတက်ပြီးတော့အဲဒီရှေ့တန်းကိုပါလာတာပေါ့ခင်ဗျာဟုတ်တရကုန်းရွာကိုရောက်တာတော့ကျွန်တော်တို့အခုတလပိုင်း6ရက်နေညပေါ်ရောက်တာဗျအဲပြူးနေကိုကျွန်တော်ရခိုင်နေတင်းနှန်းလာတက်တယ်တင်းနှန်းလာတက်တော့အဲတရက်နေ့တရက်တလ2024ပေါ့အဲပြူးနေမှာမိုင်းတင်းနှန်းဖွင့်တယ်စမတင်းနှန်းပေါ့တင်းနှန်းဖွင့်တယ်ပြီးတော့အဲ2ရက်နေ့ညကြာကြတော့ကျွန်တော်တို့အဲလူတွေအဖွဲ့တွေစုပြီးတော့ခြေရန်ထွက်ရမယ်ဘာညာညရင်အားချင်းဟိုကိမှာတနတ်တွေပါထုတ်ပြီးတော့အဲအမှစောင့်နေတာပေါ့ထွက်ဖို့အဲအမှပထမတစ်ဖွဲ့ကမနေ့နှစ်နာရီလောက်မှထွက်သွားပေါ့အမှတင်းနှန်းသားတစ်ဖွဲ့ကရောက်60လောက်အဲထွက်သွားတယ်သူတို့ကအဲဟိုမနေ့မိုးလင်းတော့တန်ပေါ်မှာပွဲကတယ်ပေါ့အဲကျွန်တော်တို့ကမိုးလင်းတော့နောက်တစ်ဖွဲ့ထပ်လိုက်တယ်လိုက်တော့ဟိုမှာသူတို့တွေဟိုဒူမှုကြီးတက်အောင်လည်းအဖမ်းခံရတယ်ဒီမျိုးဟိုတိုက်ပွဲတွေပါကြီးကြာတယ်ပြန်ကြတော့ကျွန်တော်တို့ဖွဲ့မလိုက်တော့မလိုက်ဖဲနဲ့ဟိုပြင်းနေ DS ရမိုးလုံးလေးလုံးခံမှမှာပေါ့အဲကျွန်တော်တို့ဝင်အောင်တယ်ခဏ3ရက်ပေါ့အမှကျွန်တော်တို့နဲ့အတူတူအဲစစ်ကြောင်းမှုလို့ပေါ့စစ်ကြောင်းမှုအဲဒုတိယဗိုလ်မှူးကြီးတက်စော်ထွန်းဆိုတာလည်းပါတယ်အဲကျွန်တော်တို့အဲ6ရက်နေ့ညပေါ့အဲပြူးနေအဲ DSA ကျောင်းဝင်းရနေပြီးတော့စထွက်တယ်ထွက်ပြီးတော့ပြူးနေအဲထွက်ခါနီးကြမှာကာခဏရအောင်လဲဆိုပြီးတော့အဲဒုတိယဗိုလ်မှူးကြီးကတက်စော်ထွန်းကအဲကျော်ဘွဲ့အေးသူ့ကျော်ဘွဲ့ကြီးကိုချပေးပါအောင်လဲဆိုတာချပေးလိုက်တာဘာလို့မလို့လဲမသိဘူးပေါ့ကားပြောင်းစီးဖို့လားတော့မဟုတ်ဘူးသူကတဖဲတော့လည်းဘာမှစိတ်မပူနေတဲ့ဘာမှမလိုက်တော့ဘူးသွားချနှောတယ်ဆိုအဲ့တို့အဲ့လိုမျိုးကားဝင်နေခုံချပြီးနေခဲ့လိုက်ရောအဲ့ကနေကျွန်တော်တို့ကဆက်ထွက်ပေါ့ဆက်ထွက်ပြီးတော့အဲ့လိုဒီတရကုန်းရွာကိုဖုန်းကြောင်းထဲကိုညရပေါ့17နာရီလောက်လာမသိရောက်တယ်အဲ့အဲ့မှာကျွန်တော်တို့တက်ဖွဲ့ကကြတော့အဲဆန်တင်းကြောင်းထဲမှာတက်ဆွဲထားတယ်ကျွန်တော်တက်စိတ်ပေါ့25ရောက်ပေါ့တစ်ပေါင်း24အဲ့မှာကျွန်တော်တို့ဖွဲ့တက်ဆွဲထားတယ်အဲ့မှာကျွန်တော်ကအခုအဲ့မှာအကနေမှဒီ PDF နဲ့ပေါ့ချိတ်ဆက်ပြီးတော့အခုနှစ်လပိုင်း6ရက်နေ့မှာနေခင်းမှာအလင်းဝင်မှုစထွက်လာပေါ့ဟုတ်တကယ်တနေငလုံးခြုံပြီးတော့ကြည့်ရမယ်ဆိုတော့အဲ့လိုစစ်ကောင်စီတပ်သားတွေအဲ့လိုအကုန်လုံးကတော့စိတ်သက်တွေကတော့ပြပြနေတာပေါ့သူတို့ကတိုက်ခိုက်လို့စိတ်တွေကမရှိတော့ဘူးအာနာယူတဲ့ကောင်တွေအနေနဲ့ပပလွင်ပေါ့အဲတိုက်ခိုက်လို့စိတ်ရတော်တော်များတော့မရှိတော့ဘာဖြစ်လို့လဲဆိုတော့သူတို့ကဘာအတွဲတိုက်လို့တိုက်နေရမှန်းမသိဘူးလေဒီလားစားလေးနှစ်ပဲ၆ပြားအတွဲတိုက်နေရလားမင်းအောင်လှိုင်အတွဲတိုက်ရတာလားတက်မတော်အတွဲတိုက်ရတာလားပြည်သူအတွဲလည်းမဟုတ်ဘူးအဘတွေကောင်းစားဖို့သူတို့ကတိုက်နေရသလိုဖြစ်နေတော့ဘယ်သူမှမတိုက်ချင်တော့ပြောမယ်ကျွန်တော်အမြဲတမ်းအခုတောက်လျှောက်ပေါ့နိုင်ငံလုံးအတိုင်းအတာနဲ့ကြည့်မယ်ဆိုရင်သူတို့ကအခုစခန်းတွေတောက်လျှောက်ဆုံးခွာပြီးတောက်လျှောက်အေးနေနေပေါ့အဲလိုမျိုးတခြားအဖွဲ့တွေ EAO တွေ PDF တွေကစိတ်သက်ခံယူချက်ကကောင်းတော့ခံယူချက်နဲ့တိုက်တာဆိုတော့နိုင်တာပေါ့ဟိုမှာစကားစားမှာကြတော့ခံယူချက်ကမရှိတော့ဘူးလေကောင်းတော့ခံယူချက်မရှိဘူးသူတို့ကအဘအတွက်ပဲလုပ်နေရဆိုတော့မတိုက်ရှင်တိုက်ရှင်နဲ့တိုက်နေရဆိုတော့အဲလိုမျိုးပေါ့ချုံးမှာပါသူတို့ကြားပါဘူးသူစစ်ကောင်စီရလူတွေတတားစုဆောင်တာကတော့အဲပထမဦးဆုံးတစ်ခုကတော့ online ကနေပြီးတော့အလုပ်ခေါ်တာပေါ့အဲ့လိုဝန်ထမ်းခေါ်ပြီးတော့အဲ့လိုအဲလိန်ပြီးတော့လောက်တာပေါ့အလိန်ညာတွေပေါ့ဝန်ထမ်းလိုအပ်တဲ့တင်းနဲ့တက်ရမယ်အပြီးဟိုရဖိုးမောင်းရမယ်ရန်ရီတွေမောင်းရမယ်ကရိန်တွေမောင်းရမယ်ပေါ့ဒီတင်းနဲ့စင်အင်ဂျင်နီယာဖြစ်ပြီးပေါ့စစ်သားမဟုတ်ဘူးဘယ်လိုအင်ဂျင်နီယာပဲပေါ့အဲအဲ့လိုမျိုးအလုပ်ခေါ်တာပေါ့ဝန်ထမ်း6လွာအဲ့လိုမျိုးဝန်ထမ်းခေါ်နေခေါ်ပြီးတော့မှ
အဲ့လိုစစ်အခြေခံလေ့ကျင့်အကြောင်းကိုပို့တာချီတယ်အဲ့ပြီးတော့ဟိုဘောအယတမားတွေစေတမားတွေပေါ့ဗိန်းသားတွေပဲကြာသူဘူရာယုံတို့ကားကိတ်တို့မှာသူကောင်းကွဲပြင်းနေတာအဲ့ဒါခိုင်းဆွဲကုတ်သွားပေါ့အဲမင်းဝင်မလားမဝင်လို့ရှင်ဘာလို့မညာလုံးမှာတော့အဲ့လိုမျိုးဝင်လိုက်တာပေါ့ဘာပြောမှဆိုတော့ဒီကောင်တွေတရားဝင်လူကုန်ကူးတာပေါ့ဖမ်းလို့လည်းမရတိုင်လို့လည်းမရရောင်းစားမယ် ကိုယ်စလဲရလေဒီဘီကိုရောင်းနေရောင်းမယ်သူအဲ့လိုမျိုးသူတို့ပတ်ဆက်ဖို့ပြတဲ့တက်ကိုရောင်းမှာသူအဲ့ဒါတရားဝင်လူကုန်ကူးတာသူတို့ကဖမ်းလို့လည်းမရဘူးတိုင်လို့လည်းဘယ်သူမှမတိုင်မရဘူးအဲ့လိုမျိုးပေါ့အဲ့အကြောင်းလို့ဒီ online မှာပေါ့အဲအလုံးခေါ်တာတွေပါတွေတွေ့တိုင်းလည်းမယုံပါနဲ့လို့တခြားမှာဝင်တာကတော့အဲ့လိုအလင်းခန်းပြီးတော့ဝင်ရလူကများပါတယ်တကယ်စိတ်ပါလို့ဝင်တဲ့ကောင်တရားမှာတယောက်လောက်ပဲရှိရလေအဲပြီးတချို့ကတော့ခလို့ရှိတာပေါ့စီးပွားရေးအဆင်မပြေလို့ကိုကိုကိုရောင်းပြီးဝင်တဲ့ကောင်တွေပေါ့အဲ့လိုလိုရှိတယ်အဲ့ဒါကြောင့်တယောက်ကိုဆန်ကားသိန်းလောက်တော့ရတယ် အဲ့လိုတော့စေတနေ့ရောက်ရောက်လို့စေစစ်လို့စေအောင်မိဆိုတာနဲ့တခါတည်းသူတို့မိဘတွေကိုဆန်ကားသိန်းပုံပြုံးပေးတာမျိုးပေါ့အဲ့လိုမျိုးရှိတယ်အဲ့လိုကောင်တွေရဲ့အပြီးတော့တော်တော်များများတော့အဲ့အလိန်ခံပြီးတော့ဝင်ရတာပဲကျွန်တော်တို့ပေါ့အဲ့ပြီးတချို့ကတော့အပြင်မှာတမရတိုက်တယ်ခိုးတယ်ခိုးဆိုးတူးနိုင်တယ်ပေါ့ဒါတို့မှုတွေလူတက်မှုတွေဖြစ်တယ်အဲ့လိုကောင်တို့ကြောင့်ထောင်ကျမှာကြောက်တဲ့အခါကျတော
ထွက်ပြီးအဲ့လိုမျိုးတခြားတစ်ခါမှလူမကောင်းတဲ့ကောင်တွေကြီးများတယ်အဲ့လိုအော်ဟုတ်ကဲ့ကျွန်တော် PDF စီမှာလက်နဲ့ချပြီးအလင်းဝင်မယ်လို့ဆုံးဖြတ်လိုက်တဲ့အခါမှာကျတော့ဟိုမျှော်လင့်ထားတော့သူတို့စီမှာ PDF တွေစီမှာကတော့အာလူသားဆန်တယ်ပေါ့အာဒီမိုကရေစီဆန်ဆန်မဲ့နေရဆိုတော့အဲကျွန်တော်ငါရောက်သွားရင်လည်းငါ့ကိုကောင်းကောင်းမထားမှာပဲလို့ကမျှော်လင့်တာအာတကယ်ရောက်လာတော့လေဒီတိုင်းပါပဲအခုဒီမိုကရေစီရနေပါပြီလို့တကယ်လေဟုတ်တက်ထက်မှာနေတော့အများကြီးကွာပါတယ်လို့ဟုတ်ဒီຫນွေဥတော်လှန်ရေးအဖွဲ့တွေကိုမြင်ရတာတော့တော်တော်အားရကျင်နေမှုရှိပါတယ်ပေါ့ဒီတိုင်းအခုတိုင်းပေါ့ပြည်သူရောပြည်သူရဲ့ဘော်တွေရောတက်ညီတက်ညီနေသူပုံစံတိုင်းစက်တိုက်သွားရင်တော့အခုတစ်နှစ်လောက်အတော်အတွင်းမှာပေါ့တနိုင်ငံလုံးအကုန်လုံးတော့တိမ့်ပြီးလည်းတိမ့်ပြီးလိုက်မယ်လို့တော့ထင်တာပေါ့ခံမှန်းတာပေါ့ဟုတ်ဟောဆိုတော့တက်မှာလည်းအကောင်ကြီးကြီးတွေလောက်ပဲကျွန်တော်တို့ပေါ့အနာယူတွေလောက်ပဲအောက်ကရဲဘော်တွေကလည်းတက်ခိုက်လို့တိတ်ကမရှိတော့တဲ့အခါကျတော့ဒီဘက်က EAO တွေ PDF တွေကြတော့အဲစိတ်သက်ခံယူချက်တွေကကောင်းတယ်လေနာကြီးချက်တွေရောခံယူချက်တွေရောရောတိုက်တော့အောင်းမြင်ပါပါဟုတ်နောက်တနိုင်ငံလုံးတိုက်တယ်ဆိုတော့နောက်တစ်နှစ်လောက်အတွင်းမှာတော့အမပြီးပြန်ပြီးတော့ကျမ်းမာလာမယ်လို့ထင်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုသတင်းတကားပေးနေတာကတော့အာနာယူနေတဲ့အဖအတွေအတွက်ပေါ့ကိုယ့်တက်ကိုတရေပြီးတော့တိုက်မနေပါနဲ့နော်လို့ဟုတ်ပြည်သူရင်ဝင်ကိုခုံလုံးပြီးတော့ဒီပြည်သူကိုကိုသားပြုတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကိုပဲဝင်မလာလို့ဖိတ်ခေါ်ပါတယ်လို့ကျွန်တော်လိုပဲပေါ့ကျွန်တော်ဒီမှာအေးဆေးပါပဲလို့ဝင်လာမဲ့လူတွေအလုံးနဲ့ကြိုးဆိုပါတယ်လို့ဟုတ်ပြည်သူတွေအလုံးတည်င်းတကားပကျင်နာတော့အဲအလုံးပဲဖိုက်တင်းပါလို့အခုလိုမျိုးဒီပြည်သူရဲဘော်တွေကိုလည်းအဖက်ဖက်ကိုင်တက်နိုင်တဲ့လောက်ထောက်ပံ့ပေးပါလို့အစိမ်းမပြေတဲ့ကာလတွေကိုလည်းအတင်းပြီးတော့တိခံပြီးတော့ဖြတ်ကျော်ပေးပါတော့နောက်မှကြာခင်မှာစစ်မှန်တဲ့ဒီမိုကရေစီရတဲ့နိုင်ငံတော်ကြီးတစ်ခုပြန်လည်ရရှိတော့မှာပါလို့